သူကကိုစောက်လို့ကိုလို့ငါလုံးမဲ့မှတ်တာအဲ့ဒါပဲပြောတာသူကအဲ့လိုမျိုးသင်ခံရတဲ့အချိန်မှာကျွန်တော်အကုန်လုံးကကိုတာဝန်ကိုကြည်နေတယ်ဆိုရင်ဒီဟာကြီးကအကုန်ပြည့်စုံနေတယ်ဟုတ်ဟုတ်အဲ့ကြောင့်အဲ့လိုမျိုးလူတယောက်ကဒါမဲ့လေနောက်ဆုံးဒါတင်းတဲ့ကြောင်းအကြောင်းကိုကြည်နေဘွားဆုံးသွားပြီးတော့ဆရာကြီးကအဲ့လိုဒါအရှိပိုင်းနေမှာတော့ကျွန်တော်ပြောခဲ့တာဟိုပါပေါ့ဒီအချားဆင့်နေပေါ့နော်ဆရာကြီးပိုင်းနေတက်ချက်ကြီးပိုင်းနေတက်ချက်ပိုင်းနေပေါ့နော်အဲ့လိုပေါ့စစ်တက်ရင်းတဲ့ဆရာကြီးတွေပိုင်းနေမှာတကယ်ကောင်းတဲ့လူတွေနေရာမရတာတွေပါရှိတယ်ပေါ့နော်ဟုတ်ကဲ့အဲကျွန်တော်စီမှာဆိုရင်လည်းရှိတာပဲပေါ့နော်ဒါပေမဲ့အဲ့ထက်ကမှဒါအရာရှိပိုင်းနေပေါ့ရာရှိကြီးပိုင်းနေကောင်းဆောင်ပိုင်းနေပေါ့နော်အဲဒါကျွန်တော်အနေနဲ့ကကြတော့အကုန်လုံးမကောင်းမှုကြည့်ပြီးကျွန်တော်မပြောချင်ဟုတ်တယ်ပြောချင်ဆိုတာကျွန်တော်တကယ်ကြုံခဲ့ရဟုတ်ကဲ့เออမကောင်းတဲ့လူကပုံများတဲ့လူပဲကျွန်တော်ပြောချင်တာပေါ့เนาะတဲမူအဆက်ဆက်ဆိုရင်ဒါကျွန်တော်ပထမတက်မှာဆိုရင်လည်းတဲမူ2ယောက်နေခဲ့ရတယ်ပေါ့เนาะ2ယောက်အဲနောက်တက်ရောက်တဲ့အချိန်မှာလည်းတဲမူအဲ2ယောက်ပေါ့เนาะနေခဲ့ရနေခဲ့တော့ဒီ4ယောက်လုံးမှာကျွန်တော်ကောင်းတဲ့လူ1ယောက်2ယောက်အဲ1ယောက်လောက်ပဲကျွန်တော်တွေ့ခဲ့ရပေါ့เนาะလောက်ကိုကြည့်ရအဆက်ဆက်ရပြပြောစရာမရှိကောင်းတဲ့လူဆိုတော့1ယောက်ပဲရှိအဲကြောင့်အဲအဲ့လိုမျိုးရှားရှားပါးပါးတွေတဲရမှာပေါ့เนาะကောင်းတဲ့လူတွေဆရာကြီးဘလောက်ကြုံဘူးလဲပေါ့နော်သူတွေကြုံဘူးလဲအဲသူတို့ဘလို့တွေကောင်းလဲပြီးရင်ကျွန်တော်မြင်တာကတော့ဗျအဲ့လိုကောင်းတဲ့သူတွေကလက်အောက်ကိုကြည့်လို့ကောင်းတဲ့သူတွေကအထက်ကိုမရောက်တာများတယ်ဟုတ်တယ်အလွန်ဆုံးရောက်လဲကျွန်တော်မြင်ဘူးလားဘုံမူအဆင့်လောက်ပဲရောက်ဟုတ်တယ်ဒါအလွန်ဆုံးပဲဟုတ်ကဲ့ဗျအဲ့အဲ့လိုအဆင့်မျိုးတွေအထိပဲရောက်တော့အဲဒီလိုမျိုးအဲအချိန်နေဘာလို့ပြောလဲဆိုစစ်တပ်မှာဖားနိုင်ရနိုင်တဲ့ကောင်ပဲဟုတ်တယ်ရလို့ရတယ်ပေါ့နော်ဟိုတကယ်တော်တဲ့ထက်တဲ့ကောင်ဆိုရှာရှာပါပါဟုတ်မရှိဘူးတုံတောင်မရှိဘူးဗျာဟုတ်တယ်အဲကြောပြောချင်တာအဲ့လိုဖားနိုင်ရားနိုင်မှာစစ်တက်ကြီးဖြစ်နေတယ်ဆိုတဲ့အကြောင်းပြောချင်တယ်ဟုတ်ကဲ့အဲ့တော့ဆရာကြီးရောအဲ့လိုမျိုးလူတွေတဲကဘယ်သူတွေကြုံခဲ့ပြီဟုတ်ဟုတ်ဟိုဒီဟိုရမ်းပြေတဲ့တော်တဲ့တော်တယ်ပေါ့နော်အဲ့တော့ကတော့ဒုဗုံဘူကြီးကြော်လင်းဘူးပေါ့ဟုတ်ခုနကျွန်တော်2009မင်္ဂလာတောင်ဟိုပါပေါ့လေးဒစကန်ဌာနချုပ်ကိုရောက်တဲ့ချိန်မှာအဲ့ဒုဗုံဘူကြီးကြော်လင်းကကျွန်တော်ဌာနမူလာဖြစ်တာပေါ့နော်ဒီတောင်ရံကာကွယ်ရေးကိုကဲမှုဌာနမှာသူကဘာကြောင့်ကျွန်တော်တို့ဌာနရောက်လာလဲဆိုတော့သူကမိထလာရှမ်းတဲပေါ့မိထလာရှမ်းတဲလေချောင်းတက်တဲ့လေးဒက်စကန်မှာအဲသူတပည့်ကဒီ S7 လေရင်နဲ့တက်တဲ့ချိန်မှာ S7 လေရင်ကဒီတရက်ဥပ္ပမှာပြက်ကြတာဩပြက်ကြလို့သူကအဲ့တုန်းကပုံမကြီးကြော်လင်ကတော့သူကတော့အုံမူပေါ့အုံမူကနေပြက်ကြတော့ F7 အုံမူ S7 အုံမူပြက်ကြတဲ့ခါကျတော့ကျွန်တော်တို့ဒီမင်္ဂလာတောင်ရောက်လာမင်္ဂလာပြေးခံရတော့ပြေးပြေးခံရတဲ့ပုံစံမျိုးပေါ့မင်္ဂလာတောင်ရောက်လာတော့ရောက်လာပြီးတော့သူကအဲခုနလိုတနည်းနီးနီးလောက်နေတဲ့အချိန်မှာတခါထက်ပြီးတော့မင်္ဂလာလုံးလေးရဲ့စကန်ဌာနချုပ်မှာသူက S7 အုံမူ S7 အုံမူနောက်တစ်ခုကသူက A5 အုံမူကလည်းတင်းတန်းနေသွားနေတော့အဲ့ A5 လေရင်ကလည်းလေရင်ရဲ့အုံမူအဲသူကင်ထားတဲ့ဟာတွေက A5 အုံမူရော S7 အုံမူရောကျွန်တော်တို့ဒီဒေသခံကာကွယ်ရေးဌာနမူရောသူအများကြီးပဲသူဟိုဟိုဖြစ်ရတာအရန်တော်တယ်သူကဟိုဒီကျွန်တော်တို့ DSC မှာလည်းစံပြစုရခဲ့တယ်နောက်တစ်ခုကလေမောင်းတင်တန်းချောင်းမှာလည်းသူကစံပြရခဲ့တယ်လူပေါ့နော်ဟိုဘလောက်ထိတော်လဲဆိုအောက်လက်ငယ်သားပေါ်မှာလည်းသူကကြိလိုက်တယ်ပေါ့နော်ကြိလိုက်ပြီးတော့အဲဟိုစင်ပြေလားစင်မပြေဘူးလားတယောက်နဲ့တယောက်စလာကြတယ်မှာတယောက်နဲ့တယောက်အင်တာဗျူးလာဌာနကိုရောက်လာပြီဆိုကြတယ်မှာအတားသမီးပင်းအောင်ရှိတယ်ဟောမိမကဘာလုပ်လဲ။အဲ့လိုမျိုးတွေ့တဲ့ကောင်ရှားတယ်။ဟိုကြီးကလည်းမိမကဘာလုပ်လဲ။အင်းတိအောင်အဲ့ဆိုတာသမီးရောမိမကရောဘာလုပ်မှမရှိဘူးလား။ကျူးဆိုဆရာကြီးလုံလာစားတယ်ဘလို့လောက်မှာ။ဘာလုပ်ရှင်လဲ။ဘာကူညီပေးရမလဲ။ဒါမျိုးတယောက်ရှင်းရဲ့ဟိုသူကဘလို့ပြောမလဲမိဘတစ်ဖွဲ့။အဲ့ကယူဆိုင်ပြီးတော့အဲနောက်တစ်ခုကခုနအဲ့ခေတ်ကြီးမှာဟိုစီခိုးတာကြီးပါရှိတယ်။ဒါမှမရတဲ့ဟာသူမယူဘူး။မယူဘဲနဲ့အဲသူသူ့ရဲ့ဟိုသူကအရင်ဆုံးကတည်းကသူ့မိဘတွေပါလေဟိုကဖြစ်တယ်အဲဟို public car လေးရှိတယ်အဲ car လေးပဲစီးရဒါမဲ့သူနဲ့စိမ့်ကိုနော်အုံမှုလည်းပဲကောင်းနေရခုနဟို Land Cruiser တို့ဘာတို့အဲ့လိုမျိုးတွေ car တွေထည့်လဲစီးတဲ့အချိန်မှာဒီဘုသူ့ဘုံကြီးကြော်လေးကရှိတာလေးနဲ့ပဲရှိတာလေးနဲ့ပဲအဲ့ဒါတွေပြင်ကျွန်တော်မိတော့နေဝင်အောင်မင်းအောင်ဘယ်ရရှမ်းတဲ့ရပါနော်ဘုံကြီးရှမ်းတဲ့မှာရှိတော့ဟိုဆရာမောင်ဝင်းဆိုတာကျွန်တော်ဖေးဟာနေဝင်အောင်မင်းတို့ဖေတို့ဟိုအရင်တော့ခစ်တွေတော့ဒေတာမှာတော့မင်းဟိုတော်တော်များများကာရိုက်တာကောင်းတယ်ပေါ့နော်စီခိုးရင်တော့မှအရင်တော့စီဒပလင်းလေးလင်းစီဒပလင်းလေးခိုးရင်တော့မှဟာဒီအောင်ကာရိုက်တာမကောင်းဘူးပါညာဆိုပြီးတော့မောင်းတင်းမလုပ်ဘူးပေါ့နော်အခုခစ်ကတော့မခိုးတတ်ဘူးအခုခစ်ကတော့နေဝင်အောင်ပြောင်းမှဖြစ်သွားရင်တော့တဲ့အဲမင်းသိလာတယ်အဲ့ဒါ
โอเคป่ะบูมูยี้ป่ะเนาะอ่าติบาเลยสอเอ๊ะไอ้หลุชื่อว่าอีเดโตตําโดเลยอ่ะเนาะเนาะไอ้หลุပြောပြီးတော့တကယ်တော်တယ်အဲ့မှာသူကဒုဗိုလ်မူကြီးတင်ပြီးတော့သူဥစ္စတသွားတော့မှာဟုတ်အဲသွားတော့မယ်အချိန်မှာဒီဟိုပါတောက်ကြနေလောက်ဖြစ်ဖြစ်ဟိုသွားတော့မယ်ဆိုရင်နော်တခြားသားပရိနေလောက်ကထပ်ပြီးတော့သူတပည့်ပဲဩလင်းပြက်ကြထပ်ပြီး7ဘန်းပဲဩ7ဘန်းပဲမှတ်မှတ်ရရ7ဘန်းအဲ့လင်းနံပါတ်တောင်ကျွန်တော်မှတ်မိတည်းရဲ့အဲ့1724တဲ့လင်းနံပါတ်ကအဲ့ကွန်ကြံကုန်းမှာပြက်ကြဩပြက်ကြသွားတော့သူကဥစ္စတမသွားတော့မတော်ဘယ်နဲ့သူကခုနမြကြီးနားကိုပို့စတင်ပြန်လွန့်သွား။အဲသူကနှစ်ကြိမ်ဖြစ်တာ哦တပည့်။သူတပည့်နှစ်ယောက်ပြက်ကြတော့နှစ်ကြိမ်မြကြီးနားကိုပို့စတင်လွန့်သွား။တင်းနှောင်းတော့မတက်ရတော့ဘူး။ဟုတ်တယ်မတက်ရတော့ဘူး။သူကအရန်တော်တယ်ဘိုးကြီးက။အဲ့ခစ်တွေတော့ကျွန်တော်တို့ဒီစစ်စင်ရေးမြေပုံတွေပါလေဆိုတော့ဒီကက်ကလေးမှဟိုစစ်စင်ရေးမြေပုံလိုလို့လေ။အဲ့တော့တော့ US Air Force ကထုတ်တဲ့မြေပုံပေါ့။ကျွန်တော်တို့လေတပ်သုံးတဲ့မြေပုံမရှိလို့။သူကဒီထိုင်းလို့ပါတော့မှားတာ။Oh. มาပြီးတော့มาไอ้คุณน่ะมีบုံကြီးကြီးดูလှုပ်ပြီးတော့ထားနာมาလှုပ်ပြီးတော့มาคุณน่ะတော့ထိုင်းနိုင်ငံရဲ့ radar range ကမြန်မာနိုင်ငံရဲ့ဘယ်လင်ခွင်းတွေကိုမိမယ်ဆိုတဲ့ဟာတွေကိုသူကအဲ့မှာစောက်ဝိုင်းပြဘယ် radar ကတော့ထိုင်းနိုင်ငံဘယ် radar ကတော့ဘယ်မှာဘယ် scan ကဘယ်နေရာမှာရှိတယ်အဲ့ radar ရဲ့ဟို location နေရာအစသူကဟုတ်ခေါ်ပြပြီအဲ့တုန်းကတော့ကာကွယ်ရေးဦးစီးချုပ်လေးမြက်ဟိန်းပေါ့မြက်ဟိန်းကကျွန်တော်တို့ထားနာတဲ့ဆက်စင်ခံမာတယ်ဝင်လာပြီဟာဒီမြေပုံကြီးကဒါကျော်လင်းဦးလက်ရပဲဗောနော်တန်းတိတယ်မောင်မြဟင်းကတဲ့ကျော်လင်းဦးတော်မန်းကိုဒီခုန S7 မောင်းနေတဲ့ fighter တွေအကုန်လုံးကအတိအမှန်ပြူတယ်သူ့ရဲ့ဆရာတွေဖြစ်တယ်ခုနအဲဘုံမှုချုပ်တိမ်းမြင့်တို့ဘုံမှုကြီးတမောင်ထုံးတို့ပါဆိုတော့အဲကျော်လင်းဦးခုနလင်းပဲရောက်နေပြီလေ training လုပ်နေရယ်နော်ဟိုက join လာပါပြီထာဘုံချုပ် join လာပါပြီဆိုအေးဆိုသူတို့ခုနဌာနချုပ်မှုနဲ့ဒုဌာနချုပ်မှုကအဲ့ flight line ထိသွားကြိုးတာ။ဩ။သူ့ကျော်လင်းဦးကိုရှစ်တာ။တော်လို့လေခုနလိုဟို C နဲ့ပတ်သက်ပြီးတော့လည်းအဲ့ဟိုဘာတွေဖြစ်တာလဲမလုံးမနာနဲ့မလုံးတဲ့ဟာကြောသွားကြိုးတယ်။ကျော်လင်းဦးကအဲ့ဒုဗိုလ်မူကြီးကျော်လင်းဦးကလေရင်ဘွားဆင်းလာပြီဆိုတာနဲ့ခုနဘေးပညာဘုံမူကြီးတင်မောင်ထုံးနဲ့ဘုံမူချုပ်တိမ်မင်းကနေပြီးတော့ပခုံးဖတ်ပြီးတော့စကားတွေပြောလာပြီးတော့အဲ့လောက်ထိကိုရှစ်တာသူ့ကို။ဒါပေမဲ့လို့ခုနလိုရဲဘော်ပေါ်မှာဘလောက်ပဲဟိုကောင်းကောင်းတော်ခဲ့ပေါ့လေသူ့ရဲ့ဇာတာပေါ့နော်ဇာတာကတော့ဟိုကဖြစ်လို့ပေါ့အဲနောက်တစ်ခုကပြောချင်တာခုနကအဲ့တော့အဆိုဘိုးကြီးကလည်းမမရရဘိုးကြီးအုတ်ကကြော်လို့ပါလို့ဆိုအဆဲဘန်လေနဲ့တက်သွားပြီဆိုရင်အုတ်ကကြော်ကသူ့လေဘိန်းကြာကြီးလားဘိန်းမကြဘူးလားအဲ့လောက်ထိဝါရီများတာအဲ့မှာတက်ခိုင်းတာတက်ကြောက်လားကြောက်လားသူ့ရဲ့တပည့်တွေကိုသူကတက်စေချင်တာတက်စေချင်တာပေါ့နော်ကြွန်းကြွန်းချင်းချင်းတက်စေချင်တော့ပေးမောင်းတာပဲသိတာအဲ့လောက်ထိ哦အဲနောက်တစ်ခုသူကြုံဘူးတာပေါ့အန်အော်ဖို့ကောင်းတာသူ S7 လေရင်ဘိုးကြီးကသူကွန်းချန်ကုန်းဘက်ကိုသူ training တက်သွားတာtraining တက်သွားတဲ့အချိန်မှာဒီ S7 ဒီမင်္ဂလာတုံတာဝါနဲ့ဆက်သွယ်မရတော့ဘူးဆက်သွယ်မရတော့ကျွန်တော်တို့ဌာနကလည်းလှမ်းခေါ်တာအဲ့တော့သူကတော့ဟိုကောဆိုင်ကတော့မိုဂျိုဝမ်ပေါ့မိုဂျိုဝမ်ဆီရာကူဝမ်ဆိုပြီးတော့ကျွန်တော်တို့ဌာနကလည်းခေါ်တယ်တာဝါကလည်းခေါ်မရအောင်ခေါ်မရတဲ့အချိန်မှာလန့်နေတာပေါ့ကိုကလည်းကျွန်တော်လည်းအဲ့မှာလိုက်မှတ်နေဘယ်ရောက်ပြီဘယ်ရောက်နောက်ကြတော့သူ့ဘောက်ဆင်းချလာလေဆင်းချတော့ဟာဖိုင်နယ်လိုက်ရောက်လေခါကျတော့တာဝါနဲ့မှန်ဘလူးနဲ့လှမ်းကြည့်လိုက်တော့အဆဲဘောင်းကိုမြင်လိုက်ရတာမြင်လိုက်တော့ तू ဆင်းချလာဩဟုတ်အဲ့ဘုံမူကြီးကိုဟိုကွန်တက်ပြတ်သွားလို့လို့အကုန်လုံးကစိုးရိမ်နေရတော့နေဘောက်ကမင်းတို့အတန်တွေငါကုန်ကြားတယ်တာဝါအတန်တွေရောအတူကြားတယ်ပေါ့နော်သူ့ရဲ့အတန်အားသူ့ရဲ့အတန်အားတာဝါတို့ဟိုဟာတို့ကကျွန်တော်တို့ကမကြားမရလားဟန်သူကလေပေါ်ရောက်သွားပြီဆိုတော့မှဒီလူကဘယ်လင်ကဘယ်နေရာမှာရှိရဲ့ဘယ်လင်ကဘယ်နေရာမှာရှိရဲ့ဆိုတော့တခါတော့တွတ်ချထားပြီးတော့အင်းတွတ်ထားတာငါဘယ်နေရာကိုခုနကလို့ဒေါင်းဝင်းကို join လိုက်လို့ရှင်လွတ်တယ်ပေါ့နော်အဲ့လိုမျိုး join ပြီးသူ့ဘောက်ဆင်းချလာအရန်ကိုတကယ်ကိုတော်ခဲ့တာပေါ့နော်ဒါပေမဲ့လို့ခုနကလို့ဒုဗိုလ်မူကြီးဘွားနဲ့ပဲမြေကြီးနားကိုရောက်သွားတယ်မြေကြီးနားနေမှာခုနကလို့အုတ်ချိုရီတက်မှုအုတ်ချိုရီတက်မှုမှာမှမြေကြီးနားမှာအဲ့တရားမမျှတာတွေဟိုကဖြစ်တော့လင်းစီနဲ့ပတ်သက်ပြီးတရားမမျှတာတွေဟိုကဖြစ်တော့အဲ့လင်းစီအကုန်လုံးဖမ်းတာဖမ်းနေဆိုတော့ခုနကလို့ S7 နဲ့ S7 သူ့ဘောက်ကိုရောင်းပြီးတော့တုံးတာလေခုနကဟို PT6 ကတဲ့ PT6 သူ့လိုချင်သူအခွဲတန်းတန်းသူအဲသူကအဲ့ဒါအကုန်လုံးဖမ်းသူကအဲ့တုန်းကအုတ်ချုပ်ရင်မူဖြစ်အကုန်လုံးဖမ်းပြီးတစ်ထက်လုံးဝေအကုန်ညီလူများတွေပဲညီလူများတွေပဲအဲ့လိုမျိုးလောက်တာအဲ့ကြောင့်တော့တချို့ trade တွေကလည်းပြောကြတာပေါ့ဟာဘုံဝင်းကြော်လဲနောက်ကြတာအရင်တော့များများရတဲ့ကောင်တွေကတော့ပဲပြောပဲပြောပလန်နောက်ဆုံးအဲ့ခုနကဒီဟိုကလည်းဖြစ်ရော AI ပကံစပြီးတီထောင်လဲတီထောင်ရော
ဒီပုံမွေးကြော်လင်းဦးကိုဥဒေစာတော့ဘာလို့ကနေပြောဒီအဲရပကံကိုလမ်းခေါ်လာတဲ့မှာအဲ့လိုမျိုးပေါ့ဒါပေမဲ့လည်းသူအဲ့အဲရပကံရောက်တော့လည်းသူတပည့်ပေါ့နော်ဟိုအရက်ဖက်မှာလည်းထပ်တင်ပေးတယ်ဟိုသူကန်ဆိုးစွာနဲ့ပဲအဲ့တပည့်ရပဲခုနရှေ့ရ notes ကြီးတွေပါတွေကြိုးပြီးတော့အဲ့လိုတွေဖြစ်တာတဲ့မှာဘလောက်ပဲသူကတော်ခဲ့တော်ခဲ့ပေါ့နော်ဟိုသူ့ရဲ့စာတာနဲ့ဟိုဟာမဖြစ်ခဲ့တာပေါ့ဟုတ်ပါဘူးအဲ့လိုစစ်တပ်မှာအဲ့လိုကောင်းတဲ့လူတွေဆိုရင်အဲတခုဆိုရင်ပေါ့နော်သူကအဲ့လိုတော်တဲ့လူတွေအဲ့လိုဟိုကဖြစ်တဲ့လူတွေကလည်းလူမှန်နေများတယ်ဟုတ်တယ်ဟုတ်တယ်သူကမဖောက်ဟုတ်တယ်မဖောက်မှန်တိုင်းပဲနေတယ်ဟုတ်ဟုတ်သိရမလားပြီးရင်မဟုတ်တာမလုပ်ဘူးဟုတ်ဟုတ်အဲပြီးရင်မဟုတ်တာလုပ်ရင်လည်းမကြိုက်ဘူးဟုတ်တယ်ဟုတ်ပြီးရင်ပြန်ပြောဖို့လည်းဝင်မလေးဘူးဟုတ်တယ်ဟုတ်တယ်ဟုတ်လားအဲ့လိုမျိုးဆိုတော့အထဲထဲမှာကအများစုကမဟုတ်တာလုပ်တဲ့ကောင်တွေများတယ်ဟုတ်ဟုတ်များနေတော့သူ့အတွက်ကအကုန်လုံးကဟိုအမြင်မကြီးစရာကြီးဖြစ်နေရောဟုတ်ပါဟုတ်သိရမလားကြံတဲ့လူတွေအတွက်ပေါ့နော်မကောင်းတဲ့လူတွေကကြတော့ကောင်းတဲ့လူနေတော့ကြတော့ပြန်ပြန်အဲ့နေတဲ့သူကိုအပြစ်မြင်တာပဲဖြစ်လာအောင်ပြောတော့လူမှန်ကြီးတိုင်းနေတော့ကြတော့မဟုတ်တာလုပ်တဲ့ကောင်ကကြည့်မရအောင်အဲအဲ့လိုမျိုးဖြစ်ပြီးတော့အချို့ဆိုရင်ဒါမျက်မှုန်းကျိုးပြီးတော့ဗောနော်အမျိုးအတိနဲ့ပြန်လာဟိုနေရာမရအောင်လုပ်တာရှိရအောင်ဟုတ်ကဲ့ကျွန်တော်စီမှာဆိုလဲရှိတယ်ဟုတ်ရှိတယ်ဆိုတော့ဆရာကြီးအဲ့လိုဗောအဗျူဟာမှုတရားဗောနော်ဟုတ်ကဲ့ညောင်းတရားအရန်ဟိုအရန်ဘယ်လိုပြောမလဲလက်အောက်ကိုကြည့်တယ်ဗောနော်လက်အောက်ငယ်သားကိုကြည့်တယ်ဆိုတော့ဟိုတမန်ငါရှာငါပုံစံမျိုးနဲ့ဖော်ရှိုးလုပ်တာမဟုတ်ဘူးဟုတ်ဟုတ်အဲကျောင်းထားတော့ဒါတာဝန်တစ်ခုပေါ့နော်ကျောင်းရှေ့တန်းနေမှာကင်းဆောင်ကြကင်းဆောင်ကြအဲ viewer မှာလည်းဒါကင်းနေချထားရှိရှိရောကြတော့အဲ့ကင်းသမားတွေကင်းဆောင်နေဆိုရင်ဒါကင်းဆောင်ကိုဆောင်အောင်စစ်သားမှန်ကင်းဆောင်ဟုတ်တယ်ပြောစစ်သားသူ့တာဝန်နဲ့သူလောက်ရမယ်ဟာပေါ့နော်ဒါပေမဲ့တက်တောင်းတက်တာဖြစ်အောင်ဟုတ်တယ်အမြဲတမ်းလိုက်လုပ်ပြီးအဲဆိုကင်းဆောင်ရင်သူကဒီကင်းသမားတွေအတွက် coffee ဖြိုခိုင်းတယ်အကုန်လုံးအတွက်ဖြိုခိုင်းတယ်ဖြိုခိုင်းပြီးရင်ဒါကင်းတစ်ခုကိုတဘူးတစ်ခုအော်တဘူးနှလုံးတစ်လုံးကကော်ဖီမိတ်တစ်လုံးကရင်းနှီးချက်အဲဥစားတော့လုံးဝမပြတ်စေနဲ့ဒီညကနေပြီးမိုးလင်းတဲ့ထိကင်းချိန်မပြီးမချင်းအဲကင်းဆောင်တဲ့လူကအိမ်မငှက်အောင်အတွက်ကော်ဖီတောက်ရင်းနှီးချက်တောက်အဲအဲ့လိုပုံစံမျိုးပြီးရင်သူကိုယ်တိုင်အဲ့ဟာတွေကိုလိုက်မစစ်နိုင်လို့ဆိုတရားအောင်နဲ့စစ်ခိုင်းတယ်စစ်ခိုင်းရင်ဘာစစ်လဲဆိုတော့သူကအဲ့လိုလုံကျွေးကင်းစစ်ခိုင်းတယ်သူကကင်းအိတ်သလားကင်းငှက်သလားအဲ့ဆိုတော့မရအောင်အပြစ်ပေးမယ်ဒါမှမဟုတ်တူတန်းမဲ့လုပ်တယ်အဲ့ဒါမှမဟုတ်အဲ့လိုလို့ရင်းနေမှာသူကခုနလိုပေါ့နော်ကော်ဖီကုံသွားသလားရင်းနှီးချက်ကုံသလားအဲအဲ့ဒါမျိုးရှိရဆိုတခါလဲခိုင်းပေးအဲ့လိုပုံစံမျိုးသူကဘီယူဆိုင်တယ်ဗျာဘီယူဆိုင်တယ်အဲပြီးတော့အဲ့လိုပေါ့နော်အဲတချို့ခါရေးဆိုရင်သူကအရန်တော်လုံးတော့သူ့ကိုကြည့်မရကြအောင်ဟုတ်ဟုတ်သူကထားရတော့ကျွန်တော်တမနဲ့ကျွန်တော်တို့ကဗျူဟာပေါ့ဗျူဟာအဲတမဟုတ်ဟုတ်အဲကျတော့ဘက်ဖစ်တွေပါလေဝင်ရတယ်မိုးမှန်တင်တန်းတွေပါလေတက်ရတယ်ဆိုရင်ကျွန်တော်မြေပုံခွက်တွေပါလေလောက်ရအောင်ဟုတ်ဟုတ်ဒါဆောက်တွေပါလေလောက်ရတယ်ဗျာဒီမှာ viewer စာအုပ်တွေပါလေလောက်ရတိုက်စစ်လားခန်းစစ်လားခြီးစစ်လားခွာစစ်လားဒါမျိုးတွေလောက်ရလောက်ရဆိုတဲ့အချိန်မှာ तू ကတူကွန်ရေးတာဟုတ်ချို့တက်မှမှုတွေ viewer မှုတွေကဘာလို့လဲအရင် brown တွေပြန်ယူဟုတ်အဲရှေ့တုန်းကလောက်ခဲ့တဲ့သူတွေရဲ့ဒါအကျန်းတွေပေါ့နော်အဲချို့ဆိုရင်အဖုံးမဲ့လဲချုပ်ပလိုက်တာနံပါတ်ပြောင်းတယ်အဖုံးလဲချုပ်ပလိုက်တာအဲ့လိုပဲလုပ်လိုက်တယ်တက်နံပါတ်ပြောင်းတယ်ဗျာ viewer နံပါတ်ပြောင်းတယ်အထဲမှာပါတဲ့ဟာတွေအကုန်ပြောင်းအကုန်လုံးအဲ့ပုံစံတိုင်းပဲလူတွေပဲစားထုတ်သွားကိုတက်ကလူတွေပဲစားထုတ်သွားအဲဗျူဟာမှုဆိုအရင်တော့ဗျူဟာမှုနေရာမှာအခုဗျူဟာမှုထည့်လိုက်ဟုတ်ဟုတ်အရင်တော့တက်ကြကြီးနေရာမှာအခုတက်ကြကြီးထည့်လိုက်အဲ့လိုမျိုးပုံစံမျိုးပဲလှုပ်ရပြီးရင်အဖုံးလဲချုပ်လိုက်ပြီးရင်သွားတင်ပေးလိုက်အဲ့ဒီဟာကြီးစိတ်ဝင်စားအောင်ဟုတ်ပြီးရင်သူတို့ကိုယ်တိုင်လည်းသိတယ်ဒီဟာတွေကိုအကြောင်းကြီးကမဖတ်ဘူးဟုတ်မဖတ်ဘူးအဲမဖတ်လို့ဒီလိုမျိုးလှုပ်လိုက်တယ်ပေါ့နော်ဟုတ်ဟုတ်ဒါပေမဲ့အဲကျွန်တော်ဗျူဟာမှုကလည်းအဲ့ဒါကိုသိတာပဲအကြောင်းကြီးငါပေးချင်တာပေးမဖတ်ဘူးဟုတ်ဟုတ်စောက်လာတင်ပြီသူလိုချင်တဲ့ရက်မှာလာတင်နေဆိုရင်သူအမှတ်ရမယ်ဒါသိတယ်ဒါမဟုတ်သူ့ရေးချင်းသူအကြမခံဘူးဟုတ်ရေးတာရေးတာကိုယ်တိုင်ရေးတယ်ရေးပြီးကျွန်တော်လည်းရေးရတယ်ရေးပြီးရပြီးရင်ကိုယ်တိုင်မြေပုံတွေတင်ရတယ်ဟုတ်အဲ့လုံးဝလုံးမဲ့ပုံစံတိုင်းကျွန်တော်မြေပုံတွေတင်ရတယ်အဲ့ပြီးရင်မြေပုံခန်းတွေလုပ်တဲ့အခါမှာလည်းအဲ့လိုတမန်ငါရှာငါမဟုတ်ဘူးဒီဥစ္စာတွေကကျွန်တော်ပြန်သွားရေးဆိုဖြတ်မှာဟုတ်အဲ့ဒါသူကဒီ refit တက်နေတဲ့ကာလအတွင်းမှာဒါထားတာ哦ပြီးရင်ဒီနေရာတည်းတဲအေးတွေပါတယ်ဆိုအကုန်ဖြတ်ပြင်မှာအဲ့ဒါချို့ကပုံမှန်ပဲစောက်တယ်ဟုတ်ဖြစ်တယ်လို့လေးပဲစောက်တယ်အဲသူကအဲ့လိုမျိုးအမှန်ကန်ကြီးစောက်တာဟုတ်ဟာအမိုးတွေပါတွေကမျိုးတွေပါရှေ့အောက်မှာတမန်တလေးနေခင်းတာအဲ့လိုတွေပါခင်းတာခင်းပြီးတော့တိုင်းပြည်ဝင်ခင်းရှေ့ပြီးရင်သူ့စီကိုလာကြည့်မယ်ဆိုရင်ចောင်းအောင်ကြီးရဆဘယ်လိုနေရာမှာနေရမယ်အဲပြီးရင်ចောင်းအောင်ကြီးနဲ့ပါလာတဲ့ဆီယံကြီးကဘယ်နေရာမှာနေရမယ်ဆိုအကုန်လုံးပြသူ့နေရာနဲ့သူလူကြီးကထိုင်ကြည့်ရင်ဘယ်နေရာနဲ့ဘယ်လိုကြည့်ရမလဲအဲ့မြေပုံမြင်ရဖို့တော့ဘယ်လိုကြည့်ရမလဲမြေပုံရှင်းလင်းတဲ့လူကဘယ်နေရာမှာတည်ပြီးရင်ထိုင်တဲ့လူတွေတက်ဘယ်နေရာမှာပြင်ဆင်မလဲဟုတ်ဟုတ်အဲ့လိုအသေးစိတ်ကြည့်ပြီးတော့မှတခြားအပြင်းပြင်းလှုပ်တယ်။အဲ့တော့တမထက်ပို့ပြီးတော့ပုံမိုက်တယ်ဗျာဆရာကြီးကတည်းကကျောင်းဆိုအမြဲတမ်းဂုံယူရတယ်။သူစီကဆိုရင်ဗျာအမြဲတမ်းလည်းဂုံယူရတယ်လို့အမြဲတမ်းလည်းညှို့တိထားကန်။ကျောင်းစီကချွန်ထွက်နေလို့ပြင်းတယ်တခုဆိုရင်ဗျာအမှန်ကတော့ဒါလှုပ်ကိုလှုပ်တဲ့လှုပ်ကိုသူလှုပ်တာပေါ့နော်။ဟုတ်ဟုတ်
ไอ้ลูกกูลงเนี่ยลูกกูไม่ลงเพเนี่ยยีตาคูได้กองนี่อ่ะจนเราจิ้มยาอ่ะเด้จิ้มยาเออจนแม่เนี่ยกองจิ้มยาอูเพี้ยนนี่ฮ่าๆเออไอ้ลูกปอนน่ะเออจ้ะไอ้ปิวามุสอ่ะไอ้ลูกบ่จนเราสุเลยตื่นไปด่าดิมายังไม่รู้ยอมมั้ยเออจนเราสุยจีตรีแลก่ายอ่ะเอจูแลก่ายอ่ะโอเคซิซิซิงเนี่ยปัดตระหาเลยลงอ่ะดิยีท้องเนี่ยปัดตระหาเลยลงอ่ะเออจ้ะปกติอ่ะเราไซต์ทุกข์ไปไปด่าเออตัวตะมาเนี่ยฉะไปเลยแม้ปิวาติมาตั้วไปแล้วจีตรีลงเออเมบิวาติมาตั้วไปเอจูลุเนาะ2รอบสิ2รอบสิไอ้ลูกบ่ญีบงนี่บาดิชิ้นอ่ะมั้ยจรเราจีซี้สวยญีบงชิ้นอ่ะตะนี้ล่ะนี่สวยญีบงชิ้นอ่ะซิสิงเนี่ยปะตะลุเออถ้าโกยแต่ติตะลุเนี่ยเบ้หาเออดีต้อด้วยมาเบเนี่ยลุชะเบเนี่ยสะกั้นไหนบดุอู้ซี่บะเนี่ยไอ้มาบาละเนี่ยจีชิดิไอ้ลูกปู่ปู่น่ะမျိုးတွေญีบงมาจรเราเปียงเล่หมู่ดันอกုံตินตินပြီးရင်จรเราไอ้ဥษาญีบงထောက်อีตู้ရှင်းပြဟုတ်ပဲเออยันตู้ရဲ့တက်တီเนี่ยเบเนี่ยไอ้လိုရှင်းပြဟုတ်ရှင်းပြจรตู้ရှင်းပြแม้ญะบ่เนาะมะแน่เพียงရှင်းပြมะแน่เพียงมะแน่ตะนี้ล่ะนี่มะแน่ดาซีเว้ยมาရှင်းပြဆိုจองญะဆိုแจ่อะမျိုးထောက်จิ่นอ่ะบ่เนาะโอเคจิ่นอ่ะเนาะจนหาจนโหอ่ะဖြစ်အောင်จิ่นน่ะบ่จองจีซี้ဆိုอ่ะမျိုးวงจิ่นแล้วจนเราเลยเอจูอ่ะบาเลาะอ่ะเลยဆိုอ่ะตัวဇာကားချက်တွေလောက်ရတယ်။ဘယ်စခန်းမှာတော့ရိတ်ကဘယ်လောက်ရှိတယ်။သူကရေးထောင်းနေဆိုင်နဲ့ဟာ။ဟုတ်ကဲ့။အဲ့ဒါကြီးလောက်ရတယ်။ဘယ်စခန်းမှာတော့ဘယ်လောက်ရှိတယ်။စစ်တီဘယ်လောက်ရှိတယ်။ဘာဘယ်လောက်ရှိတယ်ပေါ့နော်။အဲဘယ်နှအတိရှိတယ်။ဘယ်လောက်ထိထုတ်ယူစားသုံးနိုင်တယ်။ကာလာဘယ်လောက်ထိခံတယ်။အဲအဲ့လိုမျိုးပုံစံမျိုးတွေသူကရှင်းရ။ကားချက်တွေပေါ့နော်။ပြီးရင်တသားတစ်စုရပြုံးတိဘာဖြစ်တယ်ညာပဲအဲ့ဒါကြီးစုရ။ဘယ်တက်ကတော့တသားတစ်ဘယ်နှယောက်စုရတယ်။အဲပြီးရင်ပြုံးတိရတော့ဘယ်နှယောက်ရှိတယ်။အဲအဲ့လိုမျိုးတွေသူကအချက်လက်တွေနဲ့ကျွန်တော်ရှင်းပြ။သူကဇာကားချက်ရှင်းကျွန်တော်မြေပုံရှင်းပေါ့။ဟုတ်ကဲ့။ဒါပေမဲ့အစည်းအဝေးလုပ်ပြီဆိုရင်သူကဘာလုပ်လဲဆိုတော့ကျွန်တော်မြေပုံရှင်းဖို့ထွက်လာပြီဆိုရင်ဟဲ့ောက်မင်းထိုင်နေဟဲ့ောက်အေဂျူလာခဲ့မြေပုံရှင်းအဲ့လိုမျိုးပြအေဂျူကကြက်ထားတာဇာကားကြက်အဲသူကမြေပုံရှင်းကျွန်တော်ကကြက်ထားတာမြေပုံဒါပေမဲ့ဇာကားကြက်နေရှင်းပါးတွေရိုက်ခဲ့ဘယ်လိုလုပ်တိမှလဲဆိုတော့ကျွန်တော်ကကျွန်တော်ဟာကိုပဲကျွန်တော်လုံအောင်လုပ်ကြဟုတ်တယ်ဒါပေမဲ့ तू ကဘယ်လောက်ထိပူတွေးထားလဲဆိုတော့ကျွန်တော်မသိအဲ့ကြောင့်နောက်မှ तू ပြောပြမင်းတခုခုဖြစ်သွားတယ်မင်းတခုခုဖြစ်သွားတယ်မင်းမဲဒီဓာတွေကိုတိထားတယ်ဆိုရင်မောက်တက်ကဘာမှဆက်လုပ်လို့မရတော့ဘူးဟုတ်ကဲ့ဟုတ်အဲဆိုတော့ကျွန်တော်ကជីသေးဖြစ်ရတဲ့စစ်စင်ကြီးနဲ့ပတ်သက်တာကျွန်တော်ပဲတိထားတယ်အေဂျူကမတိဘူးကျွန်တော်တခုခုဖြစ်သွားတယ်ဒါမှကျွန်တော်ခွင့်ပြန်သွားဒါမှကျွန်တော်ထိခိုက်တန်ရရအဲ့လိုမျိုးဆိုအေဂျူကဘာမှလုပ်လို့မရတော့ဟုတ်တယ်အဲ့လိုမျိုးပေါ့ပြီးရင်အေဂျူတခုခုဖြစ်သွားတယ်ရိတ်ကထုတ်တာတွေအဲခုနလိုဒါတင်းတန်းတက်တွေဇာကားကြက်တွေဘာတွေအဲ့လိုမျိုးပတ်သက်ရင်ကျွန်တော်မတိထားဘူးသူကတခုခုဖြစ်သွားဆိုကျွန်တော်ကသူ့အလုပ်လေးဆက်လုပ်လို့မရဟုတ်တယ်အဲ့တော့အဲ့တက်ကြီးမှအဲ့လိုဖြစ်နေသွားရင်ဒါအဆင်မပြေဘူးပါအဲ့တော့ကျတော့မင်းတို့ကဒီတာဝန်ကိုပေးလိုက်တယ်ဆိုပေမဲ့ဒီတက်ကြော်လွန်ပြီးတော့တက်နေမှာမင်းတို့ဘယ်ချိန်မှာဘာတာဝန်ပဲပေးမင်းတို့ကအကုန်တင်ဖြစ်နေမှာအဲ့လိုကိုတင်တာဆရာကောင်းပါတော့ဟာဆရာကောင်းလားမကောင်းလားမင်းခါကြရင်ဘယ်ဘက်ပါးညာဘက်ရောက်ချင်တယ်လို့ဖြစ်တာတကယ်ရိုက်ရင်လည်းအဲ့လိုရိုက်လိုက်ရင်လည်းသူကအဲ့လိုအတန်ကြားမှရိုက်လိုက်မှန်းသိတယ်မြန်တာသိအောင်လားဖြောင်းအောင်ဆိုရင်လက်ကမမြင်လဲအောင်ဖြောင်းဆိုဟာငါရိုက်ခလဲရပြီပေါ့နော်အဲ့လိုမျိုးတင်လာတော့ပိုးစိုးပတ်ဆက်ပါနော်ဒါမှလည်းအရန်တော်တယ်အရန်တော်တယ်အဲသူ့အောက်မှာကျွန်တော်တို့နေခဲ့ရတဲ့ခါရောက်တောင်းတောင်းကိစ္စရယ်ဆိုရင်ကျွန်တော်တို့စိတ်ထဲမှာရှိန်နေတာမရှိဘူးစီမံချက်တွေကိုယ်တိုင်ဆွဲရတယ်ကျွန်တော်ညမိတ်ဖက်နေခဲ့ရတဲ့ရက်တွေအများကြီးရှိတယ်အဲ့လိုပေါ့ပါးရိုက်နားရိုက်နဲ့တင်ခံရတာ3လောက်ရှိတယ်အဲ့လိုပုံစံမျိုးတွေတင်ပြီးသွားချင်တယ်ကျွန်တော်ကအကုန်တင်ဖြစ်သွားဟုတ်ဆိုတော့အဲတခြားဘယ်လိုကိစ္စမျိုးကြုံကြုံကျွန်တော်တို့မှာဖြစ်ရှင်းနိုင်တဲ့အဲ့ဆွမ်းစာရှိသွားတယ်ဟုတ်တယ်ကျွန်တော်ဒါလုပ်နေပြီနောက်တစ်လုပ်လုပ်လို့လည်းရတယ်သူကတပည့်တွေပုံမှာအဲ့လိုသဘောထားဟုတ်ဟုတ်အခြားဒီအခြားဆင့်စစ်သားတွေကဆာအဲ့လိုထားဟုတ်တယ်ကာရာအိုကေပြိုင်ပွဲတွေလုပ်ခိုင်းတယ်ရှေ့တန်းမှာဟုတ်အဲ့လိုမျိုးသူကသူအဲ့ဟာကြီးတွေယူဆရာကြီးပြောဆရာကြီးအဲ့ပြီးသူကိုယ်တိုင်သူကအမှတ်ပေးတိုင်တွေခိုင်းတယ်ပြီးရင်သူကိုယ်တိုင်ဆုချတယ်အဲ့လုံးဝသူကဘယ်လိုပြောမလဲပြောင်းအောင်ထားတယ်ဟုတ်ပြောင်းအောင်ထားတယ်တာဝန်ကြီးအောင်လုပ်ခိုင်းတယ်အဲအလုံးနဲ့တူအောင်လုပ်ခိုင်းတယ်ပြန်သူပြန်ပြန်ပြောနေကြစကားရှိတယ်ကိုဆောက်လို့ကိုလို့မင်းအလုတ်ကဘာလဲဟုတ်တယ်မင်းအလုတ်ကပဲမင်းပြည်ပြန်အောင်လို့သူများဟာဝင်မရအောင်လဲခိုင်းမှလို့အဲမင်းဆောက်လို့မင်းပြည်ပြန်ဖြစ်အောင်လို့ဟဲ့အောင်ငါပြောရမယ်သူကကိုဆောက်လို့ကိုလို့ငါလုံးဝမှတ်တာအဲ့ဒါပဲပြောတာသူကအဲ့လိုမျိုးသင်ခံရတဲ့အချိန်မှာကျွန်တော်အကုန်လုံးကကိုတာဝန်ကိုကြည်နေတယ်ဆိုရင်ဒီဟာကြီးကအကုန်ပြည့်စုံနေတယ်ဟုတ်ဟုတ်အဲအဲ့တော့အဲ့လိုမျိုးလူတယောက်ကဒါမဲ့လေနောက်ဆုံးဒါတင်းနေကြောင်းအကြောင်းကိုကြီးနေဘွားဆုံးသွားဟုတ်ဟုတ်ဆိုတော့ခုနလိုပေါ့ဒီစစ်တက်ကြီးကဖားမှရာမှနေရာရမဲ့အခြေအနေမျိုးဖြစ်နေတဲ့အခါသူ့လိုလူနဲ့မတင့်တော့ဟုတ်တယ်အဲတက်မှမူဆိုရင်သူ့အမြဲတမ်းကြည့်မိအောင်မင်းကဒီဟာအဆင့်ကဘာဖြစ်လို့တက်မှလည်းကြော်ပြီးတော့ကောင်းနေရတယ်ကောင်းနေတာကိုအကုန်မယူဟုတ်ပါကောင်းနေတာကိုမချီချူအဲ့လိုမျိုးကနော်တခုခုပြဿနာတက်ထိုးချခြင်းလေဟုတ်ဟုတ်ကျွန်တော်စီမှာပြဿနာဒီသူ့ဘီဝါမှုပေါ့နော်ဘီဝါမှုစီမှာပြဿနာတခုခုတက်ပြီးဆိုတာ ਨੇ
อ่านิ่มเพียบๆเลยอืมๆแต่ในนี้อะไรมาแล้วผิดเนี่ยไอ้ปฏิธานอ่ะแต่แม้ตู้สีมาผิดไปซะปูซูไปเออไอ้เหล่านี้ปู่นั่นမျိုးปู่นี่ก็ได้ปู่นี่ก็ไปไอ้ไอ้ไอ้ตู้อ่ะอภิชาเลยอภิไม่ใช่อภิชาเลยปฏิธานตันออกหลุดเลยแล้วซုံးถ้าเนี่ยไปได้คําว่าจองทุกข์กันยาเนาะตะแกงပြောอย่างตะแกงต่อได้หลูตะแกงโถ่แม่ได้หลูป่ะเนาะอ่าสีมันแจ็ดนี่บาริซวยดาเนี่ยไส้กู้เนี่ยซวยดาอืมๆเปียวๆๆๆเนี่ยไอ้โหลซวยดาไอ้เหล่านี้ละตันป่ะเนาะไอ้ไอ้หลุดไล่ได้หาဒီတိုင်းပြန်ပြီးတော့ကျွန်တော်စာစီပြီးရဲ့ချိန်မှာအကုန်လုံးအပြည့်ဆုံးဒုံးကအဲ့လောက်ထိတော်တယ်လူကြီးပြောဟုတ်တယ်ဒါပေမဲ့လည်းနောက်ဆုံးဒါထက်တက်စရာဘာလို့မရှိတော့ဘောနော်တင်းတန်းကြောင်းကြောင်းကြီးနေတယ်အခုဆိုလာချိုတိုက်ခံပြီဆိုသူပါရင်လည်းမသိဘူးအဲ့လိုမျိုးနေထားတဲ့အထိဒါဖြစ်ခဲ့တဲ့လူတွေပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့နောက်ခုကဒါနဲ့ပတ်သက်လို့လည်းပြောချင်တာဒါဒီလိုမျိုးဖားမရမဟိုဟာဖြစ်နေတဲ့ထဲကနေပြီးတော့တကယ်ကိုစစ်သားပီတာတယ်ဆိုတဲ့လူတွေကထွက်လာစီချင်တယ်ဟုတ်တယ်ဘာလို့လဲဆိုတော့ဟိုဝင်သွားတဲ့အချိန်မှာဗျာဒီလားဟုတ်ကဲ့ဟိုကိုကျိုးအတွက်ဝင်တဲ့သူတွေလည်းရှိတယ်ဟုတ်တယ်တချို့ကျတော့လေနိုင်ငံအတွက်ဝင်ဟုတ်ဟုတ်ပြောနိုင်ငံအတွက်ချစ်တဲ့စိတ်နဲ့ဝင်ကြဟုတ်တယ်အဲ့လိုလူတွေကတည်ကြတယ်အခုလက်ရှိစစ်တပ်ပုံစံမျိုးနဲ့ဘာမှလုပ်နိုင်မှာမဟုတ်ဘူးဘာမှလည်းသူတို့ရဲ့ဆန္ဒပြေဝမှာမဟုတ်ဘူးဟုတ်တယ်ဟုတ်တယ်အဲအချိုးစည်းကားလူလာတဲ့ကောင်တွေဂျားထဲမှာသူတို့အဆင်ပြေနိုင်ကြလဲအကြောင်းမရှိဘူးဟုတ်တယ်အဲကြအဲ့လိုလူတွေကိုထွက်လာစေချင်တယ်အဲနောက်တစ်ခုကတော့ဒါကျွန်တော်ခုနပြောလို့ပေါ့ကျွန်တော်ဒီဘက်ကတူလိုင်းရဲ့အဖွဲ့တွေပေါ့နော်ဟုတ်ဒါပြောမှုကတော့ကိုဆောက်လို့ကိုလို့ဆိုပြီးဆောက်တလုံးပါသွားတော့เนาะဒါပြပြနေနေသူကမှတ်မိအောင်ပြောတာပေါ့ငါးလုံးဆိုကျွန်တော်လေးလုံးလောက်မှတ်ထားရပါတယ်ကိုလို့ကိုလို့ပေါ့ဟုတ်တယ်မှန်တယ်ဟုတ်တယ်အဲကြတော့ဒီကိုလို့တဲ့လောက်ကိုမှပြမလုံနိုင်ဘူးဆိုရင်ဒါချို့တောင်ဝင်နေလစ်ဟင်းကြဟုတ်တယ်သိရမလားကိုလို့ကိုတေချာလုတ်ပြီးမှနောက်ထပ်ကိုပါတက်နိုင်လဲဆိုတဲ့ဟာကိုထပ်ပြီးစဉ်းစားသင့်ဟုတ်တယ်ဒါဆိုတော့ကျွန်တော်ဒီအလုပ်ကမှပြပြမလုပ်နိုင်သေးဘဲနဲ့နောက်တစ်လုပ်ကိုသွားပြီးတာဝန်ယူတဲ့အခါကျရင်နှစ်ခုလုံးလင်ဟင်းတာတွေဖြစ်နိုင်တယ်ဟုတ်တယ်ဖြစ်နိုင်အဲ့ဒါကြဒီတစ်လုပ်ကိုပြပြလုပ်နိုင်တဲ့အောင်လုပ်နိုင်အောင်အောက်တက်ကြအောင်နော်ကြီးညက်အောင်ဟုတ်တယ်လုပ်စီကျင်တယ်ပေါ့နော်အဲ့ကျွန်တော်ဆိုရင်ကြီးစီးအလုပ်ကိုကြီးညက်ပြသွားပါကျွန်တော်အေဂျူလုပ်ကိုဆက်ပြီးတော့ကျွန်တော်ဒါရွှေ့ရတယ်ပေါ့နော်ရွှေ့တဲ့အခါမှာဘာဖြစ်ဖြစ်ကြီးစီးလုပ်လဲကျွန်တော်အားလုံးနားလည်တက်ကြွသွားတဲ့အခါကျွန်တော်ဟိုဘက်အလုပ်ကဒီဘက်အလုပ်ကနန်းနန်းလေးလေးဖြစ်သွားတယ်ဟုတ်အဲ့ကြအဲ့လိုပုံစံမျိုးကိုလည်းဒီတော်လိုင်းမှာပါဝင်နေတဲ့သူတွေကဖြစ်တင်တယ်ပေါ့နော်အဲ့တော်လိုင်းကိုဥဆောင်နေတဲ့သူတွေပဲဖြစ်ဖြစ်တော်လိုင်းမှာတစ်ထဲဝင်ပါဝင်နေတဲ့တော်လိုင်းတစ်ဖွဲ့တွေပဲဖြစ်ဖြစ်ပေါ့နော်ဓာရီကတကယ်ကိုဒါခံယူသင့်တဲ့အရာတွေပေါ့နော်ခံယူသင့်တဲ့အရာကိုယ့်အလုပ်သာကိုယ်တာဝန်ကျင်နေတယ်ဆိုရင်သူများကကိုယ့်အလုပ်ကိုလာကူကြမလို့အနည်းဆုံးတော့ဟုတ်တယ်ဟုတ်တယ်ပြန်ပါစီရေးရကျွန်တော်ကဒါဒီအလုပ်ကျွန်တော်ရဲ့အဓိကတာဝန်ဟုတ်တယ်အဲစီရေးနဲ့ပတ်သက်လို့ကျွန်တော်ကဖိဖိစီစီလုံနိုင်မယ်ပြီလုံနိုင်မယ်တာဝန်ကြီးအောင်လုံနိုင်မယ်ဆိုရင်စစ်ထောက်ဘက်ကလည်းဟာလာကူကြမလို့ဟုတ်တယ်ဟုတ်ရောအဲအဲ့လိုပေါ့နော်စီဦးစီးနဲ့ပတ်သက်တာလုပ်ထားမယ်ဆိုရင်စီရေးကလာကူစရာမလိုဘူး။ဟုတ်ဟုတ်။အဲအဲ့တော့တကယ်လို့များကျွန်တော်တို့တွေအဲ့လိုမျိုးကိုတာဝန်ကိုကြည်အောင်လုပ်နိုင်ပြီဆိုတဲ့အချိန်ကျရင်ကျွန်တော်တို့ဒီအရာကြီးရပြည့်စုံနိုင်မှာပေါ့နော်။ဟုတ်တယ်။ကိုတာဝန်ကိုကြည်တဲ့အချိန်ရောက်ဖို့ကပို့ပြီးတော့အရေးကြီးတယ်နော်။မေဆုပြောခဲ့တဲ့စကားပေါ့။ဟုတ်တယ်နော်။ဟုတ်ကဲ့။ကိုတကယ်သာလူတိုင်းကကိုတာဝန်ကိုကြည်နေမှာဆိုရင်ဟုတ်တယ်။ဒီတိုင်းပြည်ကဘာမှဒီလိုဖြစ်စရာအကြောင်းမရှိဘူး။ဟုတ်တယ်ဟုတ်တယ်။ဒါတကယ်အမှန်ပဲပေါ့နော်။အားကြောင့်မလို့ဒါကတော့တော်လိုင်းတက်ဖွဲ့နဲ့ဆက်လင်းပြီးတော့ပြောပြတာပေါ့နော်။အဓိကခုနလိုပေါ့စစ်တပ်ထဲကရှိတဲ့လူတွေကတော့ခုနလိုငဆုံးငပေးကိုကျိုးရှာတဲ့ကောင်တွေရဲ့ဂျားထဲမှာတော့တကယ်သူတော်ကောင်းဖြစ်ချင်တဲ့သူတွေကမတင့်တော့ဘူး။အဲဒါကြောင့်ထွက်လာကြပါလို့ကျွန်တော်ပြောချင်တာပေါ့နော်။